ကျမရုံကြီးဌာနရဲ့အမိန်သတ်မှတ်ချက်ပါလုပ်ငန်းနှစ်ပတ်ယာယီပိတ်ရမယ့်စက်ရုံအလုပ်ရုံတွေကလုပ်သားတွေအတွက်လူမှုဖူလုံရေးဥပဒေနဲ့အညီလောက်ခခံစားခွင့်ပြုမယ်လို့သိရပါတယ်။အဲ့ဒီအပြင်လူမှုဖူလုံရေးအမခန့်ထဲ့ဝင်ထားတာမရှိတဲ့အလုပ်သမားတွေအတွက်တော့နိုင်ငံတော်အစိုးရကထောက်ပံ့ပေးဖို့စီစဉ်နေတယ်လို့လုပ်ငန်းရှင်တွေဘက်ကလည်းပူးပေါင်းထောက်ပံ့ပေးဖို့အလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနပြည်တော်စုဝင်ကြီးကစက်တဘာလ22ရက်နေ့မှာ UMSCCI ကတာဝန်ရှိတဲ့သူတွေနဲ့အွန်လိုင်းဆွေးနွေးပွဲမှာတိုက်တွန်းပြောဆိုသွားတာဖြစ်ပါတယ်ခင်ဗျာ။